အကျန်နေရေးပြည်သူများအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့ဆီယမကရှားသီးမရွေးဖြစ်ပေါ်တဲ့ဖန်နိုင်ချက်ယောဂနဲ့ပတ်သက်ပြီးတော့ရှောင်ကျင်ရင်လိုက်နိုင်ရန်အချက်တွေနဲ့ထိရောက်လွယ်ကူတဲ့အတိုင်းအဆနည်းလေးတွေကိုဝေမျှပေးသွားမှာဖြစ်ပါတယ်ရှင်။ဆီယမကတော့ဒေါဝင်းမမပါအတိုင်းအဆပညာရှင်တစ်ယောက်ဖြစ်ပါတယ်ရှင်။ဖန်နိုင်ချက်ယောဂဆိုတာရာသီမရွေးဖြစ်ပေါ်တဲ့ယောဂဆိုပေမဲ့မိုးရာသီနဲ့ဆောင်းရာသီတို့လိုအေးတဲ့ရာသီတွေမှာပိုးပြီးတော့ပြင်းပြတတ်ပါလေရှင်ဒီလိုဖြစ်ပေါ်တဲ့အကြောင်းရင်းတွေကိုလည်းဝေမျှပေးချင်ပါတယ်ဖြစ်ပေါ်တဲ့အကြောင်းရင်းတွေကတော့အဆုတ်အေးအေးမိတာနာနာစီအဆုတ်ယောဂရှိနေတာအစားအသောက်အနေတိုင်းမှားယွင်းတာမျက်ရည်သွေးချုပ်တာငုတ်တာမိမိနဲ့မသင့်တဲ့ဖုံမှုန့်နဲ့အချားအမုတ်အမွားတွေကိုရှူဆိုင်မိတာဓာတ်မတည့်မှုတစ်ခုခုဖြစ်တာစတဲ့အကြောင်းအရာတွေတော့ဖန်နိုင်ချက်ဖြစ်တတ်ပါလေရှင်ဒါတည်းမှာပဲပန်းနိုင်ချက်ဖြစ်တဲ့အခါတွေးစီရမယ့်လက္ခဏာတွေကိုလည်းဝေမျှပေးခြင်းပါတယ်။ပန်းနိုင်ချက်ဖြစ်တဲ့အခါတွေးစီရမယ့်လက္ခဏာတွေကတော့ကြောက်စိုးရင်ကျက်တာ၊အသက်ရှူမောကမောကျက်တာ၊ပင်မမောဟိုက်နေတာ၊အသက်ရှူတဲ့အခါတက်စီစီအသက်မြင်းနေတာ၊အသားရည်ဖြူဘက်ဖြူရောဖြစ်နေတာ။စတဲ့လက္ခဏာတွေကိုတွေးရမှာဖြစ်ပြီးတော့ပြင်းထန်လာခဲ့မယ်ဆိုရင်တော့အခုပြောပြပေးမယ့်လက္ခဏာတွေကိုတွေးရမှာဖြစ်ပါတယ်။အဲ့လက္ခဏာတွေကတော့လူနာပလက်မအိမ့်နိုင်တော့တာ၊နှာခမ်းနဲ့ခြေသေးလက်သေးတွေပြားလာတာ။ညနာနဲ့ကြည်ကုံလေးဖော်ရောက်လာတာအသက်ရှူတဲ့အခါမှာအခြားသူများကြားရတဲ့အထိတရှိရှိမြင်နေတာပင်မခက်ခဲစွာအသက်ရှူနေရတာစတဲ့လက္ခဏာတွေဖြစ်လာပြီဆိုရင်တော့တကြွနားလေတဲ့စိတ်ပညာရှင်တွေနဲ့ပြသပြီးတော့ကုသမှုခံရမှာဖြစ်ပါတယ်။ဒီဆက်တဲမှာပဲဖန်နိုင်ချက်ယောဂဖြစ်လာပြီဆိုရင်ဦးစားပေးပြီးစားတောက်ပေးရမယ့်အစားအစာတွေကိုလည်းပြောပြပေးခြင်းပါတယ်။ဦးစားပေးပြီးစားတောက်ပေးရမယ့်အစားအစာတွေကတော့ရှောက်သည်ရှောက်ရွံ့ရဲယူသည်ရဲယူရွံ့တန်းတလွန်သည်တန်းတလွန်ရွံ့တရုတ်စကားပွင့်တရုတ်စကားရွက်သင်မော်သည့်အစိမ့်ပင်စိမ့်ရွက်လိမ္မော်သည့်အချင်းကျဲကြောင်းမင်စီမဇလီဘူးမဇလီပွင့်ကြောင်ရှာသည့်ဇင်းနဲ့ငရုတ်ကောင်းတို့ကိုဦးစားပေးပြီးစားသုံးပေးရမှာဖြစ်ပါလေရှင်။စားပေးပြီးစားသုံးပေးရမယ့်အစားအစာတွေသိရှိသွားပြီးတဲ့နောက်မှာတော့ဆောင်ကျင်သင့်တဲ့အစားအစာတွေကိုလည်းဝေမျှပေးခြင်းပါတယ်။ဆောင်ကျင်သင့်တဲ့အစားအစာတွေကတော့ကြည်ကျက်ခဲ့တဲ့အစားအစာတွေစေတံပြည့်ကျွဲတဲ့အစားအစာတွေဝတ္တာဘဲတာစိတ်တာအာလူဒီပဲစတဲ့ချဲတလိတ်ကိုအားပေးတဲ့အစားအစာတွေအကြီးကုန်မပါတဲ့ငါးမျိုးမျိုး warning cleanser အမျိုးမျိုးနဲ့တွင်အောင်အစားအစာတွေရှောင်ကျင်းပေးရမှာဖြစ်ပါလေရှင်။ဘာနိုင်ကျယောဂဖြစ်လာတဲ့အခါအခုပြောပြမယ့်ဇင်းနီးတွေကိုအသုံးပြုပေးနိုင်ပါတယ်။ပထမဆုံးဇင်းနီးမှာပါဝင်တဲ့စိပစ္စည်းတွေကတော့ပင်စင်းရအစိုးတစ်ချက်သား၊ချက်တော်နီးတစ်ချက်သား၊ဂျင်းစိန်တစ်ချက်သားနဲ့ကြားရည်တစ်ချက်သားတို့ပါဝင်မှာဖြစ်ပါလေရှင်။အခုပြောပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုတမအောင်ကြိတ်ချပြီးတော့အရေးရအောင်ညှိယူပါရလာတဲ့အရည်ကိုပြားရည်နဲ့တမအောင်ရုံးဝေထားမှာဖြစ်ပါတယ်။ဒီစည်းကိုတောက်သုံးပေးရမယ့်ပမာဏကတော့ဒီချိန်တော့ရင်ထမင်းစားစုံတစ်စုံနဲ့ယောဂရဲ့အခြေအနေပေါ်မူတည်ပြီးတော့၄နိုင်ကြာဓမ္မမဟုတ်၆နိုင်ကြာပြီးတောက်သုံးပေးရမှာဖြစ်ပါလိမ့်ရှင်။ဗန်းနိုင်ချက်ယောဂရှိတဲ့သူတွေအတွက်အသက်ရှူရခက်ခဲနေတဲ့အချိန်မှာအသုံးပြုနိုင်တဲ့လိမ့်စည်းကိုလည်းဝေမျှပေးခြင်းပါတယ်။ဒီလိမ့်စည်းမှာပါဝင်တဲ့ပစ္စည်းတွေကတော့ကျက်သွန်ပြူတတ်ထူရည်ထမင်းစားစုံတစ်စုံနဲ့ရင်နွေးအဖြူအကြမ်းမကန်တစ်လုံးလိုလိုအပ်မှာဖြစ်ပါလိမ့်ရှင်။အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုတမအောင်ရောမွေပြီးတော့ကြောပန်းနဲ့ရင်ဘက်ကိုလိမ့်ပေးရမှာဖြစ်ပါတယ်။ဒီလိုလိမ့်ပေးခြင်းအပြင်အသက်ရှူရကိုလွယ်ကူစေမှာဖြစ်ပါတယ်။အခုတစ်ဆက်တည်းမှာပဲပန်းနိုင်ချက်ယောဂအတွက်ဆောင်ကျင်လိုက်နိုင်ရချက်တွေကိုပြပြပေးခြင်းပါတယ်။ဆောင်ကျင်လိုက်နိုင်ရချက်တွေကတော့ဝမ်းကျုပ်မခံပါနဲ့။ဓာတ်မတည့်မှုဖြစ်စေနိုင်တဲ့အစာတောက်တွေစားတောက်ခြင်းမှဆောင်ကျင်မှာဖုံမှုန့်နဲ့အမုံမွားတွေရှူဆိုင်မိခြင်းမှဆောင်ကျင်မှာအဆောက်အအေးမိခြင်းမရှိစေရန်ဂရုပြုဆင်ခြင်းမှာတန်ခါလေးကန်ချင်းရေခဲရေတောက်ချင်းရေခဲစိန်ထားတဲ့အစာတောက်တွေကိုစားတောက်ချင်းမှလည်းရှောင်ချပေးဖို့လိုအပ်ပါလိမ့်ရှင်။တကူသတိပြုစေချင်တာကတော့ဆောင်းရသည်နဲ့မိုးရသည်တို့လိုအေးတဲ့ရာသီတွေမှာမနက်9နာရီရှိပိုင်းနဲ့ညနေ9နာရီနောက်ပိုင်းတို့မှာရေအေးအေးနဲ့ရေချိုးခြင်းတို့ကိုရှောင်ကျင်ပေးဖို့လိုအပ်ပါလိမ့်ရှင်။ဒါ့အပြင်ပန်းနာရင်ကျက်ယောဂရှိတဲ့အမျိုးသမီးတွေဟာလစဉ်မရက်သေးကိုမှန်ကန်စေဖို့အတွက်ဂရုစိုက်ပေးဖို့လိုအပ်ပါလိမ့်ရှင်။အခုလောက်ဆိုရင်တော့ပန်းနိုင်ချက်ယောဂနဲ့ပတ်သက်ပြီးတော့ရှောင်ကျင်ရင်လိုက်နိုင်ရန်အချက်တွေနဲ့ထိရောက်လွယ်ကူတဲ့အတိုင်းအဆနည်းတွေကိုအတန်းအသင့်သိရှိလိမ့်မယ်လို့ပြောလိုက်ပါတယ်ရှင်။ဝမ်းချမ်းနဲ့ရည်ပြည့်တဲ့များအားလုံးယောဂပြားတွေကုန်ပြီးတာယာပျော်ရှင်တဲ့ဘဝတွေပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျွန်တော်တို့ဝမ်းချမ်းနဲ့ကနေစစမပြတ်တဲ့စပ်ပေးမှဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။